ဒီစမလာဒီနေ့ကြာရောက်တဲ့ကမ္ဘာခုခံစွာအာကျယောဂါတိုက်ဖြတ်ရေးနေ့ခန္ဓာကိုထိုင်းမြန်မာနေဆက်ကဒေါက်တာစင်တီယာမောင်ရဲ့မက်တော်စေကမ်းမှာကျင်းပခဲ့ပါတယ်။ဒီလည်းမရဘူးနော်။အဲ့ဒါမင်းတော့ဘယ်လိုလဲဟိုအချိန်ညကြောင်းနဲ့ကြောင်းတော့မကြည့်ဘူးနော်။တချို့တတိယကတော့ဟိုစောစောနဲ့အသက်ဆုံးရှုံးသွားတာရှိတယ်။တချို့တတိယကတော့ဟိုဒီမော့နော်။ဟိုဒီမော့ဖြည်းဖြည်းမဖြစ်လို့ဆိုတော့ကြောင်းနဲ့ကြတချို့အကြောင်းမယူဆိုင်တယ်စိတ်ထားလေးဟိုဒီစိတ်ထားမကြဘူး။ဟုတ်ကဲ့ပါ။ဒီခန္ဓာကိုမေတ္တောစေကံကစေဝန်တန်းနေနဲ့ဖိတ်ကြားထားသူတွေတက်ရောက်လာခဲ့ကြပါတယ်ယောဂမဖြစ်အောင်ကတော့အဓိကဘယ်လိုထိန်းသိမ်းသိမ်းလဲဆိုတော့ကျွန်တော်တို့ကူးဆက်တဲ့နေလို့တည်ဖို့လိုတယ်အဲ့ဒါမှကျွန်တော်တို့ကကူးဆက်အောင်ဘယ်လိုထိန်းသိမ်းရမလဲဆိုတော့သိရမှာပေါ့နော်ဒီကကူးဆက်တာကဒီလေးဆက်ဆက်ခြင်းရတူဆက်ဆက်တယ်မိခင်ကလည်းဆက်ကလေးကိုကူးဆက်တယ်သူရနေဆက်ဆက်တယ်ပေါ့အဲ့တော့လေးဆက်ဆက်တဲ့အချိန်ရလို့ရှိရင်ပေါ့နော်ဟိုလေးဆက်ဆက်မှုမိရမထားဖို့ပေါ့နော်နောက်တစ်ခါလေးဆက်ဆက်တဲ့အချိန်တိုင်းကိုကိုလုံးကိုစနစ်တကျပေါ့နော်မမှန်ကန်ကန်အကုန်ပြုဖို့ပေါ့နော်အဲနောက်တစ်ခုကကျတော့ဒီမှာပေါ့နော်ဗါလဲမိခင်ကလည်းတစ်ဆက်ကလေးကိုဆိုရင်ပေါ့နော်ဒီကိုလုံးကိုပုံမှန်အပ်ဖို့ပေါ့နော်သူကိုလုံးကိုဆော့အပ်ဖို့ပေါ့နော်နောက်တစ်ခုကကျတော့ဒီရဲ့သူရနေဆက်ဆက်ဆိုရင်မလိုအပ်ဖက်နဲ့တွင်ဖို့တို့နောက်တစ်ခုကကျတော့ဒီခြုံထက်တဲ့အရာတွေဓာတ်တွေဘာတွေပေါ့နော်အဲ့လိုမျိုးအရန်သွေးထွက်များတဲ့အရာတွေဆိုရင်ဟိုဘယ်လိုပြောမလဲဆိုညပြီးတော့မသုံးဘူးပေါ့နော်အဲ့ဒါနေဆိုတော့ကျွန်တော်တို့ပကုဆက်နိုင်ပါတယ်နော်အခုသွားမယ်နော်ဆိုတော့မေးချက်ရှိတာမှမေးလို့ရတယ်နော်ကျွန်တော်တို့ခန္ဓာပြမဆိုတော့ဒီ HIV နော် HIV အန်တက်ဆာအဓိကဒီလားက3မျိုးရှိတယ်အဓိကတော့ AIDS ယောဂဆိုင်ရာလူမှုအသိပညာပေးလုပ်ငန်းတွေလေဒီနေ့မှာတပြိုင်နက်ထဲလုံဆောင်ခဲ့ကြတာပါ။အဲ့ခုကအဲ့ဒီရှိတော့နော် HIV ပိုပဲဒီအဆင့်အား AIDS ဆိုတဲ့ခုခါအာကျဆင်းတဲ့ယောဂနော်အဲ့ဒီဆင်းတာတိထားဖို့လိုတဲ့ယောဂပေါင်းစုံဝင်လာတဲ့ဆင်းပေါ့နော်။ဒါကြောင့်မို့ကျွန်မပြောချင်တဲ့ဆင်းကနေအဲ့လိုကူးစက်မင်းရဲ့ကူးစက်နေ၃နေပေါ့နော်။တွေးလိန်တွေးတဲ့နေနော်နောက်မျိုးကြီးရဲအဲ့ဒီမှာမကူဆန်းအောင်ကာဝယ်မယ်ဆိုရင်အဲလက်တူထိုးလို့စင်လဲအဲ့ချင်းတူတူမထိုးရတာမထိုးရဘူးနောက်တစ်ခုကကြတော့လိန်ဆက်ဆက်နေခါကာကွယ်သင့်တယ်ပေါ့နော်နောက်မိခင်ရဲ့တို့ရီပေါ့နော်တို့ရီကနေတစင်လဲကူဆက်တယ်အဲ့လိုမျိုးတူတူထိုးတာတို့လိန်ဆက်ဆက်ရင်မကာကွယ်ကာကွယ်ပါလို့အခုလိုမေတော်စေကမ်းမှာအခမ်းအနားကျင်းပနေကြမှာပဲကိုဗစ် -19 ကိုက်ရောဂါကြောင့်မဲဆောက်မြို့နေ AIDS ရောဂါခံစားနေရတဲ့သူတွေအတွက်တောက်ဆေးရရှိဖို့အခက်အခဲတွေရှိနေတယ်လို့နေဆက်စီဝန်တန်းတွေကပြောပြကြပါတယ်ခင်ဗျာကျွန်တော်မောင်တုပါเนาะဒါပေမဲ့အခုကချောချောလလလေးတွေเนาะတချို့လူတွေတချို့မျိုးသားတွေသူတို့ဟိုဒီယုံမှာသွားတယ်ဆိုတော့ဘာတို့သွားအဲ့ဒါမိန်းကလေးတွေကလည်းချောမချောစက်နေရောပဲเนาะဒါပေမဲ့အထဲမှာရှိတာမမြင်ရဘူးเนาะ